မင်္ဂလာပါရှင်ကျမတီကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့စိုက်ကလောင်းမုန်တိုင်းဖြစ်နိုင်ခြင်း90ရာခိုင်နှုန်းထိမြင့်လာတယ်လို့မုလတသုတေသီဥဝန်နိုင်သတိပေးတဲ့အကြောင်းကိုဖော်ပြပေးခြင်းပါတယ်။မင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းမှာဇူလိုင်လ20ရက်ဝင်းကျင်စိုက်ကလောင်းမုန်တိုင်းဖြစ်နိုင်ခြင်းက90ရာခိုင်နှုန်းထိမြင့်လာကြောင်းတွေ့ရတယ်လို့မုလတသုတေသီဥဝန်နိုင်ကဆိုပါတယ်။ကဲရန်ဒေတာတခြားကနေပင်လယ်ပြင်အခြေအနေIR မြို့ဝကျွန်းပေါ်ကန်နီရှင်လုပ်ငန်းလုပ်ွက်တင်တဲ့မော်ဒနာရီကန်ရန်ဒေတာတွေမှာတော့16ရက်နေ့ကစပြီးတော့ဇူလိုင်လ22ရက်အထိပင်လယ်ပြင်မှာလှိုင်းလေကျန်းလာမဲ့အခြေအနေစလာနိုင်တယ်လို့ဆိုပါရစေ။လှိုင်းလေကျန်းချိန်ဟာလေတိုင်နှုန်းကတနအီကို35မိုင်အထိရှိနိုင်ပြီးလှိုင်းမြင့်ဟာ10ပေကန့်အထိရှိနိုင်တယ်လို့ဆိုပါရစေ။ဇူလိုင်လ20ရက်ဝန်းကျင်မှာတော့ရခိုင်ကန်ရန်တခြားကန်နီရှင်လုပ်သားလုပ်ွက်တင်မှာတော့လေတိုင်နှုန်းတနအီကို38မိုင်အထိရှိလာနိုင်ပြီးတော့လှိုင်းမြင့်ဟာ15ပေကန့်အထိရှိလာနိုင်မယ်လို့ဆိုပါရယ်။နောက်လာမယ့်3ရက်82နာရီကနေ5ရက်အတွင်းတနိုင်ငံလုံးအတိုင်းအတာနဲ့မိုးရွာနိုင်မယ့်အခြေအနေတွေပိုလာနိုင်မယ်။မိုးပေါ်များလာနိုင်မယ်လို့မိုးရွာသုတေသီဝန်ထမ်းကခန့်မှန်းခဲ့တာဖြစ်ပါရယ်ရှင်။ဆက်လက်ပြီးတော့မိုးရွာသားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကတော့မြင်းရဲ့ကြည်ချင်းသတိပေးချက်ထုတ်ပြန်တဲ့ဆွေးနွေးကြောင်းကိုဖော်ပြပေးကြပါရယ်။2023ခုနှစ်ဇူလိုင်လ23ရက်ဒီနေ့စင်နာရီချင်းထုတ်ပြန်ချက်ရတော့ဒီနေ့မြန်မာစံတော်ချင်း9နိုင်ခွဲချင်းတိုင်းထွာချက်တွေရတော့ချီရင်မြည်ဟာခန်းဒီမျိုးမှာရင်းမျိုးရဲ့စိုးရင်ရှင်မတ်အောင်လေးပေကံမှာရောက်ရှိနေပါတယ်အဆိုပါမြည်ဟာနောက်နှစ်ရက်အတွင်းရင်းမျိုးရဲ့စိုးရင်ရှင်မတ်ကိုရောက်ရှိနိုင်ပါတယ်ဒီနေ့မြန်မာစံတော်ချင်း9နိုင်ခွဲချင်းတိုင်းထွာချက်တွေရတော့ချင်းတွင်းမြည်ဟာဟ ோம் လင်းမျိုးမှာရင်းမျိုးရဲ့စိုးရင်ရှင်မတ်အောင်3ပေကံမှာရောက်ရှိနေပါတယ်အစပိုင်းမြည်ဟာနောက်နှစ်ရက်အတွင်းမှာရင်းမျိုးရဲ့စိုးရင်ရင်မတ်ကိုရောက်ရှိနိုင်ပါတယ်။ဒါကြောင့်ခန်းဒီမျိုးနယ်နဲ့ဟ ோம் လင်းမျိုးနယ်မှာအတွင်းမှာရှိတဲ့ကန်ဒီကန်းဝေမြစ်ကန်းအနီးမြေနေပိုင်းနေထိုင်သူတွေအနေနဲ့သတိပြုနေထိုင်ကြဖို့မလို့သားနယ်စလားဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ23ရက်နေ့ဒီနေ့မနက်7နာရီခွဲချိန်ပင်လယ်ပြင်ခီးအတွက်မုလုတာခံမှန်းချက်တွေကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းမှာမုတ်တုံလေအားအသင့်တင့်ရှိနေပြီးတော့ကျန်မင်္ဂလာပင်လယ်ော်မှာမုတ်တုံလေအားအသင့်တင့်ကနေအားကောင်းနေပါတယ်။ရောင်ကားနေတရင်နိုင်ကင်မရာတက်လျှောက်ပင်လယ်ပြင်ခီးအတွက်မုလုတာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်။မီတာနေနဲ့ကတော့လေးမိုင်မိုးရွာစင်မှာတမိုင်ခန့်နဲ့ရေပြင်လေပြင်ဟာအနောက်ဒါမှမဟုတ်အနောက်တောင်ကိုတနအီကိုပင်လေမိုင်၅မိုင်ကနေ၁၀မိုင်တစ်ခါတရံမိုင်30ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင့်ဟာ၅ပေကနေ9ပေကရှိနိုင်ပါတယ်။ရမကနေရခိုင်ကန်ရက်တရှောင်းပင်လေပြင်ခီးအတွက်မုလုတာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။မြေတားနေနဲ့ကတော့၃မိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်လေပြင်ဟာတောင်ဒါမှမဟုတ်အနောက်တောင်ကိုတနအီကိုပင်လယ်မိုင်၁၀မိုင်ကနေ၁၅မိုင်တစ်ခါတရံမိုင်30ကနေ35မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင့်တင့်ကနေလှိုင်းကြီးမိုင်ပါတယ်။လှိုင်းမြင့်ဟာ9ပေကနေ9ပေကရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ23ရက်ဒီနေ့မော်လယ်2နာရီချိန်နေ့စဉ်မိုးလွတ်တာသတင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ထိမိုးလေသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကမကွေးတိုင်းဒေသကြီးမှာနေရာကွက်ကြမန္တလေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာနေရာကျဲကျဲနေပြီးတော့စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်မှာနေရာစိတ်စိတ်နဲ့ကျဲတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြားမိုးထစ်ချုံရွာခဲ့ပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်မတားပါရမိုးရေချိန်တွေဟာခန်းဒီမျိုးမှာ14.45 လက်မှကြောက်ပြမျိုးမှာ 2.33 လက်မှရသိတောင်မျိုးမှာ 1.83 လက်မှဘေးရင်မျိုးမှာ 1.00 လက်မှတန်ရွဲမျိုးနဲ့တိမ်ဆက်မျိုးတွေမှာ 1.46 လက်မှစီတွန်းဆက်မျိုးမှာ 1.02 လက်မှရှမ်းရွာတဲ့မျိုးမှာ 1.39 လက်မှကျောပြောမျိုးမှာ 1.26 လက်မှပေါင်မျိုးမှာ 1.18 လက်မှတွေဖြစ်ကြပါတယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေအားတင့်တင့်ရှိနေပြီးတော့ကျန်ပင်လာပင်လယ်အော်မှာမုတ်တုံလေအားအသင့်တင့်ကနေအားကောင်းနေပါဗျ။မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ကတော့မန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေမှာနေရာကျကျနေပြီးတော့တရင်နိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာ
နေရာအနှက်ပြမိုးထချုံရွာပြီးရခိုင်ပြည်နယ်မှာဒေသလိုက်နဲ့စကိုင်းတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်း AR တိုင်းဒေသကြီးနဲ့ကချင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွှေရန်ရှာနှုန်းပြဖြစ်ပါတယ်။မြမပင်လယ်ပြင်မြဝကျွန်းပေါ်ရခိုင်ကင်မရာတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းတင်းတင်းကနေလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်းလေပြင်းမြေပြင်းဟာတနအီကိုမိုင်30ကနေ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျမမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြစ်ဟာမြဝကျွန်းပေါ်ရခိုင်ကမ်းရံတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကနဲ့မိုးဒမခွေမွန်တနင်္လာရီကမ်းရံတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်နဲ့ချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရင်ရွာနှုန်းပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မက်ဖန်နဲ့ချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရန်ရွာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မက်ဖန်နဲ့ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရန်ရွာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ23ရက်ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေးအားတင်းတင်းရှိနေပြီးတော့ကြံမင်္ဂလာပင်လယ်အော်မှာမုတ်တုံလေးအားတင်းတင်းကနေအားကောင်းနေပါဗျ။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန်ရီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှာနေရာချင်းချင်းမြစ်ပြည်တော်တနင်္လာရီတိုင်းဒေသကြီးကြာပြည့်နေတဲ့ကရင်ပြည်နယ်တွေမှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှက်ပြမိုးထချုံရွာပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွှေရံရွှေနှုတ်ပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မြဝကျွန်းပေါ်ရခိုင်ကမ်းရံတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းတင်းတင်းကနေလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်30ကနေ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျမမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြေဟာမြဝကျွန်းပေါ်ရခိုင်ကမ်းရံတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကနဲ့မိုးဒမခွေမွန်တရင်းနိုင်ကမ်းရံတက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာမိုးပေါ်လာနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရန်ရွာနှုံးပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရန်ရွာနှုံးပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နီးတွိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထချုံရွာပါမယ်။ရွာရန်ရှာနှုံးပြည့်ဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့လက်ဘရွန်နစ်ကလေးတိန်ကျောင်းမှာကလေးငယ်တွေနှိမ့်ဆက်ခံရရတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။အချက်တဲထန်ခံရရတဲ့လက်ဘရွန်နိုင်ငံကနစ်ကလေးတိန်ကျောင်းမှာကလေးတငယ်တွေနှိမ့်ဆက်မှုဆွဲချက်ပေါ်ထွက်ခဲ့တာပါ။လင်းနစ်နီပါစီးပွားရေးပြိုလဲမှုတွေဘဝရဲ့ကဏ္ဍပေါင်းစုံမှာဆင်ဝင်နေတဲ့လက်ဘရွန်နိုင်ငံမှာကလေးတွေရဲ့ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာတွေတာယာရေးအတွက်ထိုင်လန်ဆရာဖြစ်လာခဲ့ပါတယ်။လက်ဘရွန်မြို့နယ်ဘေရွန်မြို့အပြင်ဘက်ဂါရီယန်နစ်ကလေးတိန်ကျောင်းကနေစိတ်ဆင်းရဲစရာဗီဒီယိုဖိုင်တစ်ခုမကြသေးမီရှက်ပိုင်းကဆိုရှယ်မီဒီယာပေါ်မှာထွက်ပေါ်ခဲ့ပါတယ်။ဝန်ထမ်းမျိုးသမီးတဦးကကလေးငယ်တွေကိုကျွေးမွေးနေတဲ့အချိန်မှာဗစက်ထဲအစာကိုအကျဉ်ချင်းအတင်းအကျယ်ရိုက်နှက်ထိုးထည့်ရင်းနဲ့ကလေးတွေရဲ့ခေါင်းနဲ့မျက်နှာကိုရိုက်နှက်ခဲ့ပါတယ်။လွန်ခဲ့တဲ့နားတွေတွင်ကမိုဘိုင်းဖုန်းနဲ့ရိုက်ကူးထားတဲ့ဗီဒီယိုတွေဟာဆိုရှယ်မီဒီယာတွေပေါ်မှာပြန့်နှံ့ခဲ့ပြီးတဲ့နောက်မိဘတွေစီကအတန်တွေထွက်ပေါ်ခဲ့တာပါလွန်ခဲ့တဲ့9လလောက်ကရိုက်ကူးထားတဲ့ရှုပ်တံတဲမှာတော့ခြားလရွယ်ကလေးလေးကိုအကြမ်းဖက်နှိပ်စက်ထားတဲ့အကြောင်းဗိသုကာပညာရှင်တယောက်ကရိုက်တာကိုပြောပြခဲ့ပါတယ်ဒီအမှုတွေနဲ့ပတ်သက်လို့လူနှစ်ဦးကိုအမည်အပြည့်အစုံမဖော်ပြဘဲတနင်္လာနေ့ညမှာဖမ်းဆီးထိန်းသိမ်းထားပြီးလို့ပြည်ရင်းလုံခြုံရေးတပ်ဖွဲ့တွေကအွန်လိုင်းထုတ်ပြန်ချက်မှာဖော်ပြပါတယ်ရှင်ဝဘိုက်ကလေးတွေအပေါ်အချမ်းဖတ်မှုနဲ့ပတ်သက်ပြီးတော့အ мян စုံစမ်းစစ်ဆေးပြီးတဲ့နောက်နေ့ကလေးတိုင်းဌာနကိုပိတ်သိမ်းလိုက်ပြီးလို့လက်ဘရွန်ကျန်းမာရေးဝန်ကြီးဌာနကအင်္ဂါနေ့ကအွန်လိုင်းကြေညာချက်မှာထုတ်ပြန်ပြောဆိုခဲ့ပါတယ်။နှိမ့်ဆက်တယ်လို့ဆွဆွဲခံရတဲ့အမျိုးသမီးဟာလက်ဘရွန်လုံခြုံရေးတပ်တွေရဲ့ချုပ်နှောင်ဖမ်းဆီးတာခံခဲ့ရပြီးသတင်းဌာနကဆက်သွယ်လို့မရသေးပါဘူး။သူ့အတွက်တရားရင်ဆိုင်မဲ့တရားဝင်ကိုစားဘသူဘဝဆိုတာကိုလည်းမသိရသေးပါဘူး။အခုတော့လက်မရောမိခင်တွေဟာသူတို့ကလေးတွေကိုနေ့ကလေးတိုင်းဌာနမှထားရမှကြောက်နေတယ်လို့သူတို့ရဲ့အလုပ်ကိုလည်းမစွန့်ခွာနိုင်ကြတာဖြစ်နေပါတယ်။2019ကစလို့လက်မရောမှာဗန်နာရေးပြိုလဲခဲ့ပြီးဝေတံဖို့ဟာ68ရာခိုင်နှုန်းကျဆင်းခဲ့ပါတယ်။စုစုပေါင်းပြည်ရင်းထုတ်ကုန် GDP ကလည်းပဲ40ရာခိုင်နှုန်းကျဆင်းပြီးငွေကြေးဖောက်ပွားမှုကတော့ရာခိုင်နှုန်းထိထိုးတက်ခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ပြင်ပအလုပ်ကိုင်အေဂျင်စီတစ်ခုကိုရှာသက်ပံလိုင်စင်ပိတ်သိမ်းပြီးတော့အရေးယူလိုက်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။
ပြပလောက်ကန်အေဂျင်စီလုပ်ငန်းတစ်ခုဖြစ်တဲ့မြင့်မော်ဖိုးပွင့်အေဂျင်စီကိုတော့လိုင်စင်ရသက်ပံပိတ်သိမ်းလိုက်ပြီးပြပလောက်ကန်ဆိုင်ရာဥတွေနဲ့ပါအမှုဖွင့်အရေးယူလိုက်တယ်လို့အလို့သားဝင်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အလို့သမား16ဦးရဲ့တိုင်ကြားချက်နဲ့ပတ်သက်လို့အဲ့ဒီအေဂျင်စီကိုရသက်ပံပိတ်သိမ်းလိုက်တာဖြစ်ပြီး1999ခုနှစ်ပြပအလို့ကန်ဆိုင်ရာဥတွေပုံမှန်29ပုံမှန်29နဲ့ပါအမှုဖွင့်အရေးယူထားတာလို့အဲ့ဒီဝင်ကြီးဌာနကထုတ်ပြန်ထားတာပါ။ပြပလုတ်ကိုင်အေဂျင်စီလုပ်ငန်းရှင်တဦးကတော့ကြာရတလောက်ကတော့ငွေကြေးအရှုံရှင်ကိစ္စတွေတော်ရုံဆိုအဲ့လောက်ကြီးအရေးယူနေမရှိဘူးအခုကပြဿနာကြီးပုံရတယ်လို့ဆိုပါရယ်။အဲ့ဒီလိုအရေးယူခံရတဲ့အေဂျင်စီကိုအမှုဖွင့်ထားတဲ့ပြပလုတ်ကိုင်ဆိုင်ရာဥပဒေပုံမှ29အရသက်မှတ်ဝန်ဆောင်ကတည်းကပို့တောင်းခံတာထင်ရှားရင်ထောင်ဒဏ်3နှစ်ထိချမှတ်ခံရမယ့်အပြင်ငွေဒဏ်လည်းချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါရယ်။နောက်ထပ်အမှုဖွင့်ထားတဲ့ပုံမှန်29ရာအကျိုးဆောင်လိုင်စင်ရရှိတဲ့မြေသူကိုမဆိုဒီဥပဒေအရထုတ်ပြန်တဲ့ဤဥပဒေလုံထုံးလုံးဤဒီအမိန့်ဒါမှမဟုတ်ညွှန်ကြားချက်တရရက်ကိုဖောက်ပြက်ကြောင်းပြစ်မှုထင်ရှားစင်ရတာခံရရင်ထောင်ဒဏ်တစ်နှစ်ပဲဖြစ်စေငွေဒဏ်ကျပ်5,000အထိဖြစ်စေဒဏ်နှစ်ရလုံးဖြစ်စေချမှတ်နိုင်တယ်လို့ဆိုပါရယ်အခုလိုအရေးယူခံရတဲ့မြင့်မော်ဖိုးပွင့်အေဂျင်စီအနေနဲ့ဘယ်လိုလုပ်ရကြောင်းအရေးယူခံရရဲဆိုတာကိုတော့ရှင်းရှင်းလင်းလင်းဖော်ပြမထားပေမဲ့ပြပကိုသွားရောက်လုတ်ကင်မဲ့သူတွေစီကငွေကြိုရယူပြီးတော့အလုတ်ရှာမပေးနိုင်တဲ့ပြဿနာတွေရှိနေတာကြားပြီးလို့အဲ့ဒီအေဂျင်စီရဲ့ချိတ်ဆက်လုတ်ခဲ့ပို့သူတချို့ကဆိုပါတယ်။အလုတ်သမားတအုပ်ကအလုတ်မရှာပေးနိုင်မင်းနဲ့ဝန်ဆောင်ကတွေယူထားလို့ပြဿနာတွေရှိနေတာတော့ကြားတယ်။ခံရတဲ့သူတော်တော်များများကမတိုင်ရဲမပြောရဲကြဘူးလို့ဆိုပါတယ်။ license ရတတ်ပံပိတ်သိမ်းခံရပြီးအမှုဖွင့်တရားစွဲဆိုခံရတဲ့ဖြစ်ရတဲ့ပတ်သက်လို့မြင့်မော်ဖိုးပွင့်အေဂျင်စီကိုဆက်သွယ်မေးမြန်းပေးမယ်ဆက်သွယ်လို့မရဘူးလို့သတင်းတွေမှာဖော်ပြပါတယ်။ပြပအလုတ်ကအေဂျင်စီ6ခုကတော့လိုင်စင်ရသက်ပံပိတ်သိမ်းတာခံရပြီးတော့အခုလိုအမှုဖွင့်အရေးယူတာမျိုးအရင်ကမရှိခဲ့ဘူးလို့အေဂျင်စီအတိုင်းဝိုင်းကဆိုပါရယ်။လက်ရှိမှာတော့ပြပကိုအလုတ်သမားဆင်လုတ်ခွင့်လိုင်စင်ရယူထားတဲ့အေဂျင်စီ400နီးပါးရှိပြီးလက်ဆင်အလုတ်သမားထောင်ချီပြပနိုင်ငံတွေစီကိုဆင်လုတ်နေတယ်လို့အလုတ်သမားရဲ့မှတ်တမ်းတွေအရသိရပါရယ်ရှင်။